Shango Mio, Donago Mune Machide, Muda Yinze Mune, Nupinya Tecto Gat, Zanda Zanduri Supamiro, Satin Nit the name of Consomi, Noxette and Nine, Nemayo Yay the Bimbo, Saint Nuegetari at Zango Din Seppi Mawa, D. Zang Piesongro, and Sandrina Ansem Gatin Seppi Doma Piparishing. Shango Mio, Donago Mune Machide, Muda Yinze Mune, Nupinya Tecto Gat, Zanda Zanduri Supambi, Satin Nit the name of Consomi, Noxette and Nine. မြမယိုရာရေးစပင်ပွဲဆင်နွှဲခဲ့ကြပါတယ်ဒီပွဲကိုဂီတသဘင်ပကြီးပပုရုပ်ရှင်နဲ့ပြဆက်စတဲ့မိချာ၅ခုကចောင်းသားចောင်းသူတွေစုပေါင်းပြီးမလ၁၁ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်ဒီတက်ကတူကအနေနဲ့ရရက်ကចောင်းသားចောင်းသူတွေလာရောက်ပညာသင်ယူတာဖြစ်တဲ့အတွက်ရေးစပင်ပွဲဆင်နွှဲရမှာလဲဒေသလိုက်ကွဲပြားတဲ့ပုံစံတွေအတိုင်းစောကစားကြတာလည်းဖြစ်ပါတယ်ကျွန်တော်တို့ပြရတဲ့မိချာပေါင်
ဒီရည်သမီးပွဲကိုနောက်ဆုံးနှစ်ចောင်းသားចောင်းသူတွေကဥစည်းကျင်းပတာဖြစ်ပြီးနောက်တက်လာတဲ့ចောင်းသားចောင်းသူတွေအနေနဲ့လက်ဆင့်ခံထိန်းသိမ်းနိုင်ဖို့မျှော်လင့်နေကြတာပါအခုလိုမေဂျာအားလုံးကចောင်းသားចောင်းသူတွေပါဝင်တဲ့ရည်သမီးပွဲကျင်းပနိုင်တဲ့အတွက်တနစ်တကာလပတ်လုံးစတင်ကြရတဲ့ចောင်းသားចောင်းသူတွေအနေနဲ့ပန်းပြေကပျော်ရှင်မှုရခဲ့တယ်လို့အချင်းချင်းနဲ့စီလုံးမှုရခဲ့တယ်လို့ចောင်
2016ခုနှစ်မြို့သားယဉ်ကျေးမှုနယ်နေဥပညာတက္ကသိုလ်ရန်ကုန်ကမေဂျာပေါင်းစုံရည်သွင်းပွဲမှာကျောင်းသားကျောင်းသူတွေစုပေါင်းပြီးလာသမျှဧည့်သည်တွေကိုစတုဒီတာကျွေးမွေးခြင်းကျော်ရှင်ခွေရဂင်းကစားခြင်းတွေနဲ့ကျင်းပခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ